လူကြီးတွေကိစ္စကိုပြီးဆိုတာတို့လက် ဘာလဲ မင်းငါတို့ကြောက်ရမယ်လေ ငါအမေဘာလို့ကတော့ပါ မင်းကလက်ကိုချီပြီးကြောက်ခိုင်းတာမဟုတ်ဘူးနော်ဒီနေ့ပါနေ ဟာမင်္ဂလာရှိတဲ့နေ့လေအဲ့တော့သူတို့သားနဲ့သူတို့မိရလဲဒီတက်ပို့ပြီးတော့မင်္ဂလာရှိသွားအောင်ထုံတန်းစင်လာမပြက်ဂုံပြဖို့မင်းတဘောပေါက်ပါမောင်မို့ အေး ဘာလို့လဲဆိုင်လိုက်ခဲ တော့ပါတယ် ဝေစားသွားလေသွားမယ် မရပါဘူး ဘာလို့လဲ မရပါဘူး ဟာမဟုတ်ဘူးလေအဲ့လိုပဲဟောလေဘာချင်တာနိုင်လေကိုတကယ်ကြီးပြောင်းမင်းလာဆောင်တော့တယ်ငါတို့အဲ့လိုပဲနော်သာသာတရား ကာကာပြောပါလေ ဘူးလေရိုက် အဲ့ဒါပြောပါသားလေအိမ်မမလုပ်လေအိမ်မခွင့်ပြုတာ ဟာအိမ်မှာကျတော့ဘယ်လွတ်လပ်မလဲဆိုင်မှာကျတော့ဆိုင်မှာပြောတော့အိမ်မှာမလွတ်လပ်ဘူး ကိုကုန်းနော် ဟုတ်ပါနော်ကိုရတဲ့ကိုပြင်မနာဆိုတော့လေဟိုဆိုင်သွားလို့ရှိရင်ပိုးလေးပြင်မအောင်နော်အေးဟုတ်တယ်ဟိုစိုးစီနားယူတော့ကောင်းပါကွာဟိုငါမလိုက်တော့ပါကွာမင်းတို့ပဲသွားကွာမင်းတို့ပဲသွားလိုက်ပါကွာငါမလိုက်တော့ပါကွာရေဟိုဒီတမန်ကဲဘူးပါကြောင်မပြောနဲ့ကြွက်တော့လား ဟဲ့ ကိုဘာပြောရလဲတို့ ဟိုဟာကျွတ်ကနေသူတို့ရက်တော့ကြောက် ဘဲကင်မတတ်နိုင်လို့ကြွက်ကင်လာဆိုရတယ်လေအဲ့ဒါပြောတာနော် ကဲပါကွာငါညီတွေကပင်မလို့နားကျင်နေဆိုရင်ငါညီတွေကိုသာငါကိုယ်တိုင်လိုက်ပြီးအခမ်းမယ်ဘယ်နဲ့ တော်ရအောင်လားလား ဘာပြောနေတာလဲရှင် ဟောရဟိုလေ မင်္ဂလာဆောင်မှာတနေ့လုံးပင်ပန်းထားတာလေကျမနားကျင်ပြီကျမကလေးကိစ္စရောဆိုင်ကိစ္စရောအိမ်ကိစ္စအားလုံးရှင်တောင်းဝင်ယူရမယ် အဲ့ဒါတော့ဟုတ်တယ်ကွာအဲ့ဒီကိစ္စတွေကငါမပါလို့မပြီးဘူးကွာအဲ့ဒါငါအတိကအားလုံးလာတော့ကွာငါမလိုက်တော့မင်းတို့သွားတော့နော် ရတယ်ကိစ္စမရှိဒီမှာရပြီကဲတော့မယ် တဲသွားမှလေအိမ်ကိုတစ်ခါလေးတက်ပြန် ဟုတ်ကဲ့ အဲ့ဒါပေါ့မိမမပိုင်တဲ့လူတို့လိုလူစားမျိုးကြတော့ ဟာလေ သူနဲ့တူပဲ